တီသောရမမင်းရှိတယ်လောကကြီးရဲ့ဆွဲငင်အားဟာမင်းရှိတဲ့နေရာမှာပေါ်ပြီးပြင်းထန်နေကိုယ်ပဲသွားပဲရောက်မင်းစီကိုပဲပြေးလာခြင်းနေစစ်တဲ့ဆိုတာထက်ပုံမြတ်နိုးတယ်လမ်းနဲ့ဆိုတာထက်ပိုတည်ရတယ်လောကကြီးရဲ့ဆွဲငင်အားဟာမင်းရှိတဲ့နေရာမှာပေါ်ပြီးပြင်းထန်နေကိုယ်ပဲသွားပဲရောက်မင်းစီကိုပဲပြေးလာခြင်းနေစစ်တဲ့ဆိုတာထက်ပုံမြတ်နိုးတယ်လမ်းနဲ့ဆိုတာထက်ပိုတည်ရတယ်